ဒီကနေ့မစ်စကိုတန်လမ်းမြန်မာ2014ရဲ့မြန်မာနိုင်ငံအလဲပန်းလေးလာရေးခီးစဉ်တတိယမြောက်နေ့ခီးစဉ်ကိုစတင်ခဲ့ပြပါပြီ။ကျမတို့ဖွဲ့သားများဟာမြန်မာနိုင်ငံအစောဆုံးမြို့ပြများဖြစ်ပြီးရောလုံရဲ့နှစ်ပေါင်း2000ကျော်ကစတင်ဖွဲ့ဖြိုးလာခဲ့တဲ့ကမ္ဘာတမိုင်းဝင်အဝေးနှစ်နယ်မြေများဖြစ်တဲ့ပြည်မြောက်ဟောင်းတုံးမြို့နယ်မကွေးတိုင်းဒေသကြီးတောင်တွင်းချင်းမြို့နယ်မှာရှိတဲ့
ပြပလူညီကောင်များရှင်အခုဆိုရင်တော့စပေါ့စကိုင်းနဲ့အပ်ဒေတ်ဖွဲ့တာတွေအရဆိုရင်တော့အမစ်ကိုတန်းနဲ့မြန်မာ2014ဒီပြိုင်ပွဲဝင်နေရဲ့ညီမနိုင်ငံအလဲပိုင်းခီးစဉ်တတိယမြောက်နေ့အစီအစဉ်ကိုရိုက်ကူးတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်အခုဆိုရင်ကျွန်တော်မနေ့ပိုင်းကနေပြီးတော့ကိုစတင်ခီးထွက်ခါလာဆိုရင်တော့အခုညနေပိုင်းမှာဆိုရင်တော့မကွေတိုင်းဒေတာကြီးတောင်တွင်းကြီးမြို့နယ်ဗိတ
ကျွန်တော်တို့ရဲ့ဒီနေ့ကောမဒီညီလာခံမှာကပားအမွေနဲ့ကောမဒီညီလာခံမှာကပားတမိုင်းဝင်စင်ရင်းဝင်အဖြစ်တက်မှတ်ခြင်းခံရပါတယ်ရှင်အခုဆိုရင်တော့ကျွန်တော်တို့ Miss Golden လမ်းမြန်မာ 2014ပြိုင်ဝင်ဝင်များဆိုရင်တော့ကျွန်တော်ဖိတ်တန်လို့ရှင်းဟောင်းရင်းကျေးမှုနေမျိုးကိုတွားရောက်ပြီးတော့လေ့လာမှာဖြစ်ပါတယ်ဒီကနေ့ခီးစင်ကိုလည်းမိဘပြည်သူများသိရှိနိုင်ဆိုတော့ကျွန်တော်စကိုင်းနဲ့အပ်ပ
ဆက်လက်ပြီးတော့မစ်ကိုဒလာမြန်မာ2014ပြောင်းဝင်များဟာပထမဆုံးအနေနဲ့ဖိတ်တနုရှင်းဟောင်းရည်စည်မှုပြတိုက်ကိုတွားရလည်လာခဲ့ကြပါတယ်ရှင်ပြတိုက်အတွင်းကိုတော့ကင်မရာရိုက်ကူးခွင့်ကိုတားမြစ်ထားတာကြောင့်ရိုက်ကူးခွင့်တော့မရရှိခဲ့ပါဘူးရှင် ဆက်လက်ပြီးတော့ကျမတို့မစ်စကိုတန်းလက်မြန်မာဖွဲ့သားများဟာဗီတနိုမြို့ဟောင်းမှာရှိတဲ့အုတ်ယူးမြို့ဟောင်းများကိုတွားရောက်လေ့လာခဲ့ကြပြီးခုံယူဝင်ကြောင်းစာနဲ့ပျော်ရွှင်စွာနဲ့အမတ်တရားတပုံများကိုရိုက်ကူးခဲ့ကြပါတယ်ရှင် အားလုံးပဲမင်္ဂလာပါရှင်ညီမတို့မစ်စကိုတန်းလက်11နံပါတ်ဖြစ်ပါတယ်ရှင်ဒီနေ့ညီမတို့ Excursion trip ဒုတိယမြောက်နေ့အနေနဲ့မြွေတိုင်းဒေသကြီးမှာရှိတဲ့ကမ္ဘာယူနက်စကိုကနေပြီးမှအတိအမှတ်ပြုထားတယ်ကမ္ဘာရှေးဟောင်းယဉ်ကျေးမှုအမွေနဲ့ဖြစ်တဲ့ပြူမြူဟောင်း၃မြို့ကနေပြီးမှတက်တန်းရှိကြဆုံးတဲ့ဒုတိယအကြီးဆုံးဗီဒနိုမြို့မြူဟောင်းကိုလာရောက်လေ့လာခဲ့ခြင်းပဲဖြစ်ပါတယ်ဒီဗီဒနိုမြူဟောင်းဟာဆိုလို့ရှိရင်မြန်မာယဉ်ကျေးမှုရဲ့အစောဆုံးယဉ်ကျေးမှုတွေကိုလာရောက်လေ့လာ
ayang le tamu thami bare di skynet ko chishu ape ni ja de miba bitu nya ni ne le akha khwen tong chai lo shin yin dilo myo haung ne yo la yauk le la bi ma ka ba ni bi ma ko ye myama nai nga wo po bi ma ti la aung lo le la ja ba lo tamiya ni bi ma tai twen chin ma de shin tamiya ro miss golden land 11 number phit par de tamiyo le ape ja ba aung shin a long jesus tamar de shin miba bitu nya shin ပေတနုမြို့ဟောင်းဟာမြန်မာနိုင်ငံအလယ်ပိုင်းမကွေးတိုင်းဒေသကြီးတွင်မှတည်ရှိပါသည်။မြို့ဟောင်းတည်ရှိရာဒေသပတ်ဝန်းကျင်မှာရင်းချောင်းနှင့်ချောင်းလက်တက်များပါဝင်သောအရေးကြီးရဲ့ရေရင်းမြစ်များနှင့်ရေဆင်းလို့ရှိကြပါသည်။ပထဝီကျောထောင်းနောက်ခံကောင်းများရှိရာကြောင့်မြို့ပြရင်ကျမှုတွက်တာမကပဲနေသမိုင်းမတင်မီခေတ်ကပင်ရှေးဦးလူတို့ရဲ့ကြက်စားခေတ်ရာနှင့်အခြေချနေထိုင်ရာခေတ်ဦးရင်ကျမှုထွန်းကားရာအခြေခံကောင်းများပင်ဖြစ်ပါသည်။ကလေးစားပါတော့မိဘပြည်ရင်းကများရှင်အခုဆိုရင်တော့ကျွန်တော်စကိုင်းနဲ့ update ဖွဲတာရောက်ရှိနေနေရတော့မကွေးတိုင်းဒေတာကြီးတောင်ချင်းကြီးမြို့နယ်ဗိတန်နိုးရှေးဟောင်းရင်ကျေးဦးနယ်မြေကိုရောက်ရှိနေရလို့ဖြစ်ပါရဲ့ရှင်အခုဆိုရင်တော့ဗိတန်နိုးရှေးဟောင်းရင်ကျေးဦးနယ်မြေမှာဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံကိုစားပြုအလမဲ၅ဦးကိုရွေးချယ်ပြီးရောဈေးလွတ်ပေးမဲ့ Miss Golden Land မြန်မာ2014ပြိုင်ပွဲကြီးရဲ့စကားတင်ပြိုင်ပွဲဝင်အယောက်25ယောက်တို့ရဲ့ဒါရောက်လေးလာနေမြင်ကွင်းမြောင်မိဘပြည်များနေမြင်တွေ့ခံစားမှာဖြစ်ပါတယ်အဲ့ဒီနေရာမှာဒီ Miss တွေရဲ့ Miss တယောက်ချင်းစီရဲ့ထားရှိတဲ့စိတ်နေစိတ်ဓာတ်တွေ Miss တယောက်ဖြစ်တာနဲ့အညီကျွန်တော်တို့အများအကျိုးပြုပရဟိတလုပ်ငန်းများကိုဘယ်လိုမျိုးလှူဆောင်ကြမလဲပရဟိတဆိုရယ်ဒီဝါဟာရကိုဘယ်လိုမျိုးအထိပယ်ခွင့်ဆိုကြမလဲဆိုတာကိုမေးမြန်းပြီးတော့တင်ဆက်ပြီးတော့မှာဖြစ်ပါရဲ့ရှင်ညီမငယ်လေးမင်္ဂလာပါနော်ဟုတ်ကဲ့ပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါညီမလေးရဲ့နာမည်နဲ့ညီမလေးရဲ့ခန်းနာမည်လေးကိုရင်းစုံနေနဲ့မေးဆက်ပြီးပါအောင်နော်
Okay, Mashin. Hello, my name is Lavashin. Tomorrow, Miss Gorana 24, she will not be up to Parishin. Okay, wah ni mali, ni mali ya aku soalnya ni mana ni aku usah tu alam itu upin ni barai. Eh, bawa ni mali, ah ini aku sekian sahaja dulu lepas jauh bawa no. Okay, Mashin. Ni mana bawa no di Miss ni mati apa posu raga body beauty brain tunggu lompat sama Miss ni mati apa ni barai. Eh, tunggu apa ni bawa no. Nampak lo ada tunggu arah sejuk ba. Eh, Miss ni mati apa brain dah sejuk biasa apa me. Ni mana di cari alam biasa ni mana kau tunggu jutaan ni Mashin. Okay, wah, ni mali ni nama Miss Golden yang mati 2014 di piang wayang sebelum no di kapa asin lama ngawe teh ma, terwayang wayang ni mali ni nama Miss Yashi tu ame sebelum no, ni mali sih sebab yo lusa me, ni mali cukup lama ni ready je mali sih. Okay, mali sih, ni mata kami bawa Miss ni mati apa ke me sebelum ni mata kapa bawa apa orang luda dia apa mati jaba be, ni mata bawa Miss ni mati apa ke me sebelum sih ni mata bebera hidam me sebelum ni mata luce mali sih, bra hidam tu bawa lama Prahita lo me jauh me biar kemana, nama Prahita debel. Siapa jema sih? Prasua amnya apa biar hita sua jauh sama jema apa sih? Prahita sua amnya jauh sama jema apa sih? Di Miss me mati aku, Prahita nak kengkau lo me ya babu. Nama dah kengi Miss me mati apa sih me suhi? Nama tanai ni, nama Chen Lu. Wahsih ni apa no? Ni mata ni ni, ini alon saya tobiot. Nama nanya apa? Kau jauh ni ni, Prahita. ก็ยังมาโจทย์ทำไปสร้างองค์สร้างตัวเมลุยังมาตั้งที่เดชะลาบายเช่นอารมณ์จิตสุดมาเช่น อยู่อับดุลยาชินผู้ท้าบาลังยินเจ้ามูเชฟผิวชงการ์เรมิวปิอาโรเปตโนมิวมาซาเตนปอปาลาเคจินพิเดลูเรติยาบาลเรชินอากูเจมาสุยโนจมารุมิมานังเงยเฮนเล่เปตโนตีคิดยาอยู่ชีฮาวมิวมิฮาอยู่เนสโกกับพระอมวินเนสิ่งเวียนพิเดบิวตั้มจินเคียร์ฟาเรชิน อยู่ว่าเป็นยังไงอากูส่วนหนึ่งจะมาลงเครื่องยังฮะไปเดินลงยามาจริงจริงอุตมะวันนี้มีกูตอนนี้ลีลาบีเอกามาอากูส่วนอีกที่ตาเต้คุเร่ฮอดเด็กกบยังเลยยาวชินะพี่บ่ายเอ๊ะเข้ามาจะมาเจ้าชินีเดียมิสติวที่นี่ตันนี่ตาขี้เสียด้วยจงมีมีมีอยู่ตินสับปีรอจะมาดีเช่ยามาลีมิงลาวันนี้โอเคมิงลาวันเช่โอเควันยามาลีเนี่ยมันเรียกข้าเนี่ยมันอยู่ที่นู้นเนี่ยไม่สับปีบ่าวเนาะโอเคยามาเราMiss กูแล้วทวันที่เอ็นยาเชฟพี่ไปเช่โอเควันยามาเลยที่นี่ตันนี่ร้านยามาเลยขี้เสียด้วยจงเลยจะไปบ่าวเนาะโอเคเช่นที่นี่ร้านยามาเราที่ยามาพี่ที่เชี่ยวยินเจมุมวยเนี่ยเดี๋ยวเนาะก็ว่าที่มาอยู่ที่นี่เชี่ยวยินเจมุมเชี่ยวมีอยู่ตรงมีอยู่ตรงมีอยู่เลยก็กูที่นี่เบ็ดตันนู้มีอยู่ตัวยาวเงินมาเราลีลาเขยจ้าไปเช่โอเคกูมีอยู่ห้องตัวยาวลีลาเลยข้าจ้าเราเลยกูลูกคำเลยยินส่งพี่อะไรกูตัวมีจีด้วยเลยพี่อะไรเทมาที่อ
ตุยยาเรปิ๊ดอทุทะภิญตรุเยดิอายุโอฤวะอายุโอฤวะหลุดันซาอหลออไลกูบะลิโหบลุคอมเลยตะซายอิมยูมูบ่เนาะปုံซันมูมูแลลุถ่าเรอายุโอฤแลลิลาแค่ยาเรปิ๊ดอทรุเยตรุคิดตรงอ่ะดิไอ้ดิเคกะอะต้องปิ๊ดแค่เรอုတ်ฉะติโหดิเคเนี่ยโหนิปัญญาอะรอดิเคอะยังอะสิญญ์ตัวเลยสวยแม้แลไอ้ดิเคตรงอ่ะดิอุทุเดจี้จี้มามาเนี่ยคาเรปิ๊ดลุถ่าเรดิอုတ်ดิอะไรแลญินตุยแค่ยาเรโหปิ๊ดอดิตะเมียวโหโหบะ ถ้าเกิดตะไมล่องถัดตัวได้คาจ้ะรอตะเกมิ้วหาวเนี่ยอะเสร็จปอนเนาะไอ้นี่มาโหพุ่งนี่จ้องพุ่งนี่จ้องจ้องหน่อยอ่ะปออะไรมาสุริชินเลยอคันชิคันเนี่ยภွေซี้หาได้ดิอสอูอหาวนี่ปอเนาะไอ้ดิอิงเคก็อုတ်ดิเนี่ยโหคักๆๆยิงซอกลุถ่าได้อสอูอหาวนี่มิงแก่ยาได้ปิ๊ดตะผัดมาแล้วซีดีซีดีซีดีเนี่ยปอเนาะซีดีเนี่ยก็ได้อวนอวายนี่อจี้เว้ไอ้หนูดูได้อจี้เนี่ยมิงแก่ยาได้ไอ้หนูมิงแก่ยาคาจ้ะเลยเฮ้
ဒီလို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 
ငါတို့ထိနှက်နေနဲ့ငါတို့နေခဲ့ကြတယ်ပေါ့အဲ့ဒါတို့အရန်ခုံယူမိပါတယ်ရှင်ထဲမှာလည်းအရန်တလှိုက်လှိုက်နေအရန်ပျော်ပါတယ်ဟုတ်ကဲ့အရန်လည်းတမိုးထားပါတယ်အဲ့ဒါတွေဟုတ်တမိုးမြန်မာနိုင်ငံမှာဆိုလို့ရှင်လည်းအများကြီးလေးလိုက်ခီးထွက်ကြတယ်ဆိုတဲ့နေရာတွေကဒီလူတိများထင်ရှားပြီးသားနေရာတွေပေါ့နော်အခုလက်ရှိမှာတော့ဒီဟန်လင်းဘိတ်တနုတေခေတ်တရာဆိုဒီမြို့သုံးမြို့ကအခုလက်ရှိမ
ဒီကိစ္စကိုတော့ဒီဟာတွေကိုဘယ်လိုခေါ်မလဲညီတမီးတို့အဓိကဒီနေရာတွေကိုအဓိကအခုလက်ရှိမှာပရိုမိုးလုပ်ပေးရမယ့်နေရာပေါ့နော်ဒီကဘာခီးသွားဧည့်သည်တွေလက်ပို့ပြီးစိတ်ဝင်စားလာအောင်ပရိုမိုးလုပ်ပေးရမယ့်နေရာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါညီမလေးကိုအားပေးချင်ကြတယ်ပရိသတ်ကြီးတော့ပေါ့နော်ညီမလေးအနေနဲ့ပေါ့နော်အားပေးစကားလေးပြောကြပြီးပါအောင်နော်ဟုတ်ကဲ့ပရိသတ်ကြီးအားလုံးကိုစိတ်နှပြချမ်းသာကြပါစေသမီးကတော့ Miss ဒီနေ့ဆီစဉ်မှာဆိုရင်တော့မကွေးတိုင်းဒေသကြီးတောင်တင်းစီမြို့နယ်ပေတနုညမရင်ကျင်းနေမြေကိုတွားရောက်လည်လာပြီးရဲ့ခါမှာတော့အခုဆိုရင်ခေတ္တတဲကိုတဲ့ဟိုတယ်ကိုပြန်လည်ရောက်ရှိလာပြီးတော့ဒီနေ့တညတာတော့ဒီမှာခေတ္တခဏ SS အားယူမှာပဲဖြစ်ပါရဲ့ရှင်ပြပပြတို့ညီကောင်များရှင်အခုဆိုရင်တော့ Miss Godland မြန်မာ 2014 ဒီအခွဲသားတွေရဲ့မြန်မာနိုင်ငံရဲ့လေပိုင်းခီးစဉ်ရဲ့နောက်နှစ်နောက်ရ